นัมเบอร์30 ඊ ඊ 31เนาะเกงนี่มาปลัดท่าได้เกงนี่ก็อสินใต้ยุบปาสอดาวทุกพี่โลเลิกจริงจิบาเคน้าเต็งงาสาทุกคู่โตมาดีมาสุญเนาะเนาะนัมเบอร์690มาดิเจรอะนี่มาป่งเลปัดท่าได้สา400เลยบอลโลมวยตะบวยตวยเต လက်မှတ်တွေကိုအောက်မှာပြထားတယ်။တိုင်းပြင်ဆင်ထားတယ်။လက်မှတ်အလုံးကဘနေဆောင်ရှိသလဲတဲ့။သူကလက်မှတ်တွေကိုအပုံလိုက်ပုံပေးထားတယ်။ဒါဆိုရင်တအားတို့တမီးတို့ကဒီအပုံကို Yii ကြရတော့မယ်။ဒါဆိုတော့အဲ့ဒီသူရဲ့ဒီလက်မှတ်ပုံအောက်မှာဆိုလို့ရှိရင်ဒီချေတို့ကသူက box လေးမှာတထောင်စီပေးထားတယ်နော်။ခူစေရာထောင် Yii ကြလိုက်နော်တုံညာလေးနဲ့။အဲ့တော့အဲ့မှာတထောင်စုလေးတွေစုပေးထားတယ်။ဒါဆိုရင်ဒီအတန်းကြီးပေါ်မှာတထောင်စုဘနေစုစီလဲဒီချေတို့ Yii ကြရအောင်။ ၁စု၂စု၃စု၄စု၅စု၆စု၇စု၈စု၉စု၁၀စု၁၀၀စု၁၀၀၀စု၁၀၀၀စု၃၀စုဆိုရင်ဒါတို့သမီးတို့သိကြတယ်ဟိုဘက်မှာလေ့လာခဲ့တယ်เนาะ၁၀၀၀လို့သိတယ်၁၀၀၀စု၁၀စုဟာ၁၀၀၀ဒါဆိုရင်ဒီတိုင်းမှာ၁၀၀၀ရရင်နောက်တိုင်တစ်ခုကိုရည်ကြီးလိုက်မယ်၁၀၀၀၁၀၀၀၃၀၀၀၄၀၀၀၅၀၀၀၆၀၀၀၉၀၀၀၁၀၀၀၀၉၀၀၀ဒါဆိုနောက်ထပ်၁၀၀၀စု၁၀၀၀ တသောင်းစုနှစ်စုရပြီအဲ့ဒါဆိုရင်ဒီခြေကားတော့2000လို့မှတ်ထားလိုက်မယ်เนาะနောက်ဒီဘက်မှာကြည့်မယ်တထောင်စုပဲ1200 3000 4000ဆိုတော့သူက4000ပဲရှိတဲ့အတွက်ဒီခြေကား4000လို့မှတ်ထားမယ်နောက်ဒီဘက်မှာ1000လို့ရေးထားတယ်အစုလေးသုံးစုတွေ့တယ်เนาะ1000 200 300မဟုတ်လို့300ကဲဒီဘက်ကိုကြည့်လိုက်တော့30စုလေး3စုပေါ့ နော်လက်မှတ်30ဆောင်လေးရှိတဲ့အတွဲ30စု30နော်ဒီဘက်မှကြည့်ရအောင်လက်မှတ်ဘယ်နှဆောင်လဲကြည့်မယ်၃ဆောင်၄ဆောင်၃ဆောင်၅ဆောင်၆ဆောင်မလို့ဒီခြေက6လို့ရေးမယ်ဒါဆိုရင်လက်မှတ်တွေကိုတဲ့အဆောင်ကြီးနော်နော်တထောင်တုံးတွေဖွဲ့လိုက်တဲ့အခါမှာဘယ်နှထုပ်ရသလဲကြည့်ရအောင်အဲ့မှာဆိုလို့ရှိရင်တထောင်အုပ်စုက2စုရှိတယ်နော်တထောင်အုပ်စု2စုရှိလို့ဒီခြေကတော့200ခုံးမယ် เนาะขอပြီးတော့เกณฑ์เนี่ยยေးละครั้งมา2หนောင်มา300 400แท่อ่ะเนเนาะအဲ့ဒါဆိုရေးမယ်ຫນົາຫນတ်တောင်းဒီဒီมาတီချဲတို့လက်မှတ်လေးတွေยีလိုက်တာຫນတ်တောင်း4316ရှိတဲ့အတွဲသူ့ဟိုเนาะ사내ရေးမယ်ဆိုလို့ရှိရင်ຫນတ်တောင်း4316လို့ยีနိုင်တယ်ဖတ်နိုင်တယ်ဟုတ်ပြီล่ะကဲဒါဆိုလို့ရှိရင်နောက်တစ်ခုຕໍ່ยောင်းเนาะ အဲ့မှာသားတို့သမီးတို့စာမျက်နှာ9ရက်เนาะဒီ box လေးကိုကြည့်မယ်1436ကိုကိန်းနဲ့ရေးအောင်တဲ့။ကဲဟုတ်ပြီလက်မှတ်ကလေးကိုရေးတွဲလိုက်တဲ့အခါမှာသားတို့သမီးတို့က1436ကိုเนาะဖတ်လို့ရတယ်။အဲ့ဒါကိုဒီချေတို့ကိန်းနဲ့ရေးကြည့်မယ်။ကိန်းနဲ့ရေးတဲ့အခါမှာเนาะသားတို့သမီးတို့ထုံဆန်းတိုင်းဒီချေတို့ကကုစေရာထောင်းထောင်းဒီစရာနဲ့ထည့်ရေးလိုက်လို့ရှိရင်သားတို့သမီးတို့လွယ်ကူစွာမြင်ရမယ်။ เก๋งแห่นี่มาเยิ้ดแต่อันเยิ้ดโลยาနိုင်မလားတဲ့เนาะအဲ့မှာကလေးလေးอ่ะစဉ်းစားနေတယ်သားတို့သမီးတို့ရောยาနိုင်မှာမလားเอ๊ะยาနိုင် మే ဟုတ်ပြီဒါဆိုရင်คู่มาကြည့်မယ်ဘယ်နှคู่လဲလို့ကြည့်ရအောင်เนาะအဲ့မှာတစ်คู่နှစ်คู่သုံးคู่လေးคู่ငါးคู่၆คู่လို့တွေးတဲ့တွေအဲ့ဒီအောက်ကကွက်လပ်ကလေးမှာ6လို့ဖြည့်လို့ရမယ်၁0ငန်းကိုကြည့်မယ်၁0ပဲရှိတဲ့တွေအဲ့မှာဒီခြေတို့က จะเซมบ่รู้จี้กูพี่มั้ยเซเนียบ่รู้นาวยากนันกูจี้มั้ยยากนันกูจี้ได้คามา1000 300တွေ့แต่2ดิเฉยรู้ว่าไอ้บ็อกซ์นี้มากลั่กละกิโลมายามา3เยมเคถาวกนันกูจี้มั้ย1000 2000 3000 4000ဖြစ်တဲ့တွေ့ถาวกนันมา6ကိုเยมเคตาวกนันกูจี้เอาเนาะตัวเนาะ1000อุสเต2สุရှိได้တွေ့ดิเฉยรู้ไอ้มาเกณฑ์2ကိုเยลงยามั้ยဒါဆိုရင်เนี่ย 2436ကိုကိန်းနေเนาะရေးတဲ့အခါမှာ2436ဆိုရဲခဏန်းနေကိုရေးနိုင်နေเนาะ2436ပါတဲ့အဲ့ဒီမှာ2ကတောင်းနေရာမှာရှိတဲ့အတွက်200ကိုကိုစားပြူတာကိုသားတို့သမီးတို့သိရပါမယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်နောက်လေးခြင်းခံတကူကိုတွွားရအောင်ဒီမှာဆိုလို့ရှိရင်သားတို့သမီးတို့ဇယားမှာပြထားတဲ့ခိန်းကိုဖတ်ပြီးတော့ရေးပါတဲ့ เนาะดาเลยตารุตะมีรุตีเดเนาะဒီဇာဆိုရင်ตาရုတမီရိုလွယ်သွားပြီးအောက်မှာခိန်းလေးတွေရေးကြည့်အောင်ခဲလာပြီးခုမှာเนาะဘယ်နှခုပြေးတာလဲတခွမှာမပြေးတာဘူးဒါရှေ့မှာတီချေပြောခဲ့ပြီးပြီးဘာမှမရေးတာဘူးဆိုသားရုတမီရိုဘာတယ်မလဲဟုတ်ပြီတုံညာတယ်မယ်เนาะဘာခိန်းမှာမရေးဘဲနဲ့တော့မရဘူးတုံညာကိုထဲမင်းဟုတ်ပြီ၁၀ကိုရေးမယ်เนาะ၁၀ကိုရေးတွဲတဲ့အခါမှာ၁၀၂၀၃၀၄၀၅၀ 60 80 90ยาได้ด้วยท่านผู้ตมี้โหไอ้นี่มาเซเนียมาโกเยมเพคะลาบะมาปียาเนี่ยยามาสุรุษชิยเองเลยท่านผู้ตมี้โหบาเก็งมาไม่ต่วยได้ด้วยดิเฉโรว่าดิไดงทาเกลุรอไม่ยาบุไอ้นี่มาดิเฉโรว่าตงยาโกยาเนี่ยมาแทมปียินทองกะนันโกจิเม1200 3000 4000 5000 6000 9000ผิดได้ด้วยดิเฉโรตูเอามาคนนี้โกเยโลยาได้เคทองกะนันโกจิเม 2000 3000 4000หมดโลเลโกยีมဲဒါဆိုရင်သားတို့သမီးတို့ဘယ်လိုဖတ်မလဲ490လို့ဖတ်လို့ရပါတယ်เนาะဘယ်လိုဖတ်မလဲ490လို့ဖတ်ရပါမယ်ဟုတ်ပြီဒါဆိုရင်စမျက်နှာမှာ6မှာရှိတယ်เนาะเลข jetbrains เนาะ number 33 34 35 36ကเกงเลတွေကိုသားတို့သမီးတို့เลิกจิบามั้ยเกနောက်ข่าวซินทุกข์ก็တော့ เนาะ306มาเบ๊ชื่อเนาะนมัสคนิกาตะตองอุศุ100บาทได้กิ่งเนี่ยบากิ่งผิดมะเลยเด้เนาะตะตองอ่ะ100บาทเท่ามาเฮาบีไอ้มาแลติเชรู้ปุ๋งเล2 2นะค่ะลูกตะมีลูกเยยตั้วจี้ห่าวเนาะตะตองอุศุ100สุดเนาะมา100 200 300 400 500 600 700 800 900 1000ถ้า1000ดอกสิบีเฮาบี စေတောင်းရှိရင်ねတားတို့သမီးတို့ကအဲ့ဒါကိုစေတောင်းလို့တော့တီချေတို့မပြောတော့ဘူးเนาะစေတောင်းရှိရင်တသိန်းလို့ပြောပါမယ်เนาะခင်နေရတပြင်းပြင်းနဲ့တက်လာပြီเนาะအဲ့တော့စေတောင်းရှိရင်တသိန်းလို့ပြောမယ်အဲ့တော့1000အုပ်စုစေစုရှိရင်တသိန်းလို့ခေါ်ပါမယ်เนาะတစ်နေ3ည5လုံးထည့်ပြီးတော့ရေးနိုင်တယ်သိန်းတသိန်းဆိုတာလေတားတို့သမီးတို့ကတော့မသိမ့်ပါဘူးเนาะတားတို့သမီးတို့ထီစုကြီးသိန်းစုကြီးတို့ဘာလို့ ပြောတာဟိုကြားပုတဲ့အတွက်တသိန်းဆ okay, no, no, ိုတာကိုအခုကိင္ခနနဲ့ရေတက်သွားပြီဖ no, ြစ်ပါလေ။ကဲနောက်ဆက်ကြည့ no, ်ရအောင်သားတိ no, ု့သမီးတို့ဒီမှာဆိုလို့ရှိရင်စာမျက်နှာ9เนาะသားတို့သမီးတို့ရဲ့လေးချင်ငန်းမဆာဦးရဲ့စာမျက်နှာ9မှာဆိုလေးချင်ငန်းလေးဒီခြေပေးထားတယ်เนาะအဲ့ဒီမှာနံပါတ်19 39 86 39 20ပေးထားတယ်เนาะအဲ့ဒီမှာဆိုရင်ဒီခြေကเนาะဒီကွက်လက်ကလေးတွေကိုသားတို့သမီးတို့ကိုတိုင်းစုံစမ်းပြီးဖြည့်ကြည့်စေချင်တယ် now ဒါဗိမေဒီခြေနံမှတ်16မှာတော့ဒီခြေเนาะသားတို့သမီးတို့ကိုတည်လွန်စားလေးပြောခြင်းပါတယ်အဲ့မှာသားတို့သမီးတို့လေ့ကျင့်တဲ့အခါမှာเนาะဒီခြေကတော့เนาะပထမတစ်ခုလေးကိုဒီခြေသားတို့သမီးတို့ကိုတည်လွန်စားလေးပြောခြင်းပါတယ်เนาะအဲ့မှာကိန်းလေးကိုကြည့်လိုက်3နဲ့ဒီဘက်မှာနောက်ပထမအဆုံအမှတ်အာဆိုရင်ကုဆေရာထောင်းထောင်း1000ငုံပေးတာတယ်3နဲ့1000ဒါဆိုရင်နောက်တစ်ခုက2000 3000 4000ဆိုပြီးနောက်ဆုံးသူက3000မှာ အဆုံးသက်တဲ့ဂိမ်းပေဒံမြင်းကိုခေးတာယ်ဆိုရင်ဒါတို့တမီးတို့တုံညာနဲ့တထောင်ချားမှာရှိတဲ့အစိတ်ကလေးတစ်စိတ်တန်ဘိုးကိုသိရပါမယ်အဲ့ဒါဆိုရင်เนาะတုံညာနဲ့တထောင်ဖြစ်သွားတဲ့အတွက်ဂျားလေးကအစိတ်ကလေးတစ်စိတ်ရေတန်ဘိုးဟာတထောင်ဖြစ်ပါမယ်เนาะဒါတို့တမီးတို့တထောင်စီဖြစ်မယ်ဒါဆိုရင်အစိတ်သေးသေးလေးတစ်စိတ်ရေတန်ဘိုးဟာတထောင်ဖြစ်တယ်ဆိုရင်အခုပထမဆုံးကွက်လပ်ဖြစ်တဲ့เนาะ1000နဲ့3000ချားမှာရှိတဲ့ နော်မြားလေးပြပြီးကွက်လပ်ရှိတယ်အဲ့ဒီကွက်လပ်လေးကိုတီချေတို့တန်ဖိုးတွက်ကြည့်ရအောင်2000ပြီးရင်ဈားတဲ့မှာဒစိတ်က1000အစိတ်ကလေးဘယ်နှစိတ်ရှိလဲအရင်ကြည့်လိုက်မယ်เนาะဒစိမ့်2စိတ်3စိတ်4စိတ်5စိတ်မှာသူကကွက်လပ်ပြထားတယ်ဒါဆိုရင်2000ပြီးရင်2100 2200 2300 2400တီချေတို့ကွက်လပ်က2500ဖြစ်မယ်ဒါဆိုရင်သားတို့သမီးတို့အဲ့ကွက်လပ်မှာ2500ကိုဖြည့်လိုက်နေဒါဆိုရင် သာတို့သမီးတို့နောက်ွက်လိုက်နှစ်ခုចံနေအဲ့ဒါက4000နဲ့5000ចាក្កွက်လိုက်ရေเนาะ9000နဲ့8000ចាកាရှိတယ်ក្កွက်လိုက်ရေကိုသာတို့သမီးတို့ជោសាពីဖြည့်ជីライមេပြီးတော့နောက်มาអောက်มาលេ டி ឆេាលេចេងកានលីទេเนาะត្រួយទេកាជីក្ក្វិក្ហងងកាជីងសលងเนาะអីណៅបីយិនណំ20ដាសមេណាខុនថារទទមីរផសឧសមេណាខុនណេមកရှိទេលេចេងកានលីទេကိုលុបជីចាយយ៉ាង के နောက်ကောင်းစင်တစ်ခုကတော့20ရဲ့စားကဘယ်လောက်လဲတဲ့ကဲအဲ့မှာပုံလေးလည်းပြထားတယ်เนาะ box လေးတစ်ခုမှာဆိုရင်အပေါ်30အောက်30เนาะ20စီနောက်ဒီဘက်အສ່ວນဆုံးမှာအပေါ်10အောက်10ဆိုပြီးတော့เนาะကိန်းလေးတွေပြထားတယ်ဒါဆိုရင်ဒီခြေတို့ကเนาะအပေါ်10စုတစ်စုကိုပဲစုကြည့်ရအောင်30ဘယ်နှခါလဲလို့เนาะ30တစ်ခါနှစ်ခါ3ခါ4ခါ5ခါ6ခါ คนน่ะชิกากูก็10กาဖြစ်တယ်ဆိုဲ့30စု30သူ့မှာလေးရေးပေးထားတယ်30စု30တရားအောက်ဖက်မှာလေး30စု30ရှိတယ်သူက30ဒါမဲ့တီချေတို့က20ရဲ့စေစားကဘယ်လောက်လဲလို့တွက်ကြည့်ချက်တယ်ဒါဆိုရင်တီချေတို့เนาะဇယားလေးမှာကြည့်အောင်เนาะအဲ့မှာခုစေရာဆိုပြီးเนาะဒီဇယားလေးထဲကိုတီချေကเนาะကိန်းကဏ္ဍ20ကိုထည့်လိုက်မယ်ခုမှာ30စေမှာညเนาะဟုတ်ပြီ 20ရပြီသူရဲ့စေစားဒီချေတို့ကသွားကျင်တာသူရဲ့စေစားဆိုလို့ရှိရင်တားတို့သမီးတို့ကဒီမှာဆိုလို့ရှိရင်เนาะကိန်းမင်းကြီးကိုစေကနန်းကိုဒီချေတို့ကยาကိုရွှေ့လိုက်မယ်နော်ညာလေးတိုင်းเนาะတားတို့သမီးတို့ပဲဖတ်စားအောင်မလဲညာလေးနဲ့ရွှေ့ပြဒါ၄နောက်ခုကနန်းမှာရှိတဲ့တုံညာကိုစေကိုရွှေ့လိုက်မယ်ဒီအခါမှာခုမှာတီချေတို့လွတ်သွားမယ်ညာဘက်မှာအဲ့နေရာကိုဒီချေတို့ကတုံညာထိုးလိုက်မယ်ဒါဆိုလို့ရှိရင်တီချေတို့က20ရေ စေစားကိုတိုးပြီးတာဖြစ်သွားမယ်ဒါဆိုရင်ဒီမှာဖိုက်ကြည့်လိုက်လို့ရှိရင်200ရရမယ်ဒါဆိုရင်20ရဲ့စေစားက200မဟုတ်နော်မင်းတို့ရဲ့ဖတ်စာအထက်မှာလဲ200လို့ပေးထားတယ်ဒါဆိုရင်ဒီချေတို့က20ရဲ့စေစားဆိုတာ20အမြောက်30ကိုတွက်ချင်းဖြစ်တယ်ဒါဆိုရင်20မြောက်30ဟာသူ့ရဲ့အဖြေဘာဖြစ်မလဲဒီဘက်မှာတွက်ခဲ့ပြီးပြီစတိုးနဲ့တွက်ကြည့်လိုက်တဲ့အခါမှာဒီချေတို့200ရရတဲ့တွေ့မင်းတို့ရဲ့ကလတ်ကလေးမှာ200ရမယ် ဟုတ်ပြီနံပါတ်9ကိုကြည်အောင်เนาะနံပါတ်9မှာ25ရဲ့စေစားကဘယ်လောက်လဲတဲ့เนาะဒါလေဒီလိုပါပဲဒီခြေထိုးဒီဘက်မှာเนาะ box လေးမှာကြည့်မယ်ခုစေရာเนาะအဲ့ဒီ box လေးမှာဒီခြေက25ကိုထည့်လိုက်မယ်9ကခုမှာ2ကစေမှာเนาะ25ရဲ့စေစားဖြစ်ချင်တဲ့အတွက်ဒီခြေတို့ကเนาะဒီမှာဆိုရင်စေကိုစေကဏန်း2ခလေးကိုရာကိုရွှေ့လိုက်မယ်2နောက် ခုကနား၅လေးကို၁၀ကိုရွှေ့လိုက်မယ်၅ဟောဒီမှာခုနေရာမှာလွတ်သွားပြီအဲ့နေရာမှာဒီချေတို့က၃လေးကိုထည့်လိုက်မယ်၂၅၀လို့ရမယ်ဒီတော့၂၅ရဲ့စေစားက၂၅၀လို့ဖြစ်သွားတာပေါ့ဒီဘက်ကိန်းမှာဆိုကြည့်မယ်เนาะတအားတို့တမီးတို့ဖတ်စာထဲမှာလည်းရှိတယ်၂၅ဆိုတာเนาะအပေါ်မှာခွဲထား၄ပြားလေးနဲ့၂၀နဲ့၅ဟုတ်ပြီ၂၀ရဲ့စေစားဒီချေတို့အပေါ်မှာတွက်ခဲ့ပြီးပြီး၂၀၀ เนาะ90เศษๆก็จ้ะတော့90ក៏មို့លូ90ដែរតារុទ្ធទមីទៅតិពីដែរហូបពីអពួរ100នៃអောက်ក90នៃបောင်းတော့250ទៅឆ្លាត់ឡាមេเนาะហូបពីឡាអើស្រលុឈីន25នៃសេសាហា25ញ30ភេទមកបោះតិជេរទៅធុឡៃទេខាមកអភីហា250ឆ្លត់ទេឌីម៉ាតារុទ្ធទមីទៅຫມាត់តាសៀហាកា แกงတစ်ခုကိုတဆေနဲ့မြှောက်လို့ရှိရင်တဲ့ငန်းအလုံးကိုဘေဘက်ကိုတနေရာစီရွှေ့ပြလိုက်တယ်ပြီးတော့မှာတုံညကိုညာဘက်ဆောမှာထည့်မယ်เนาะအဲ့ဒါဟာเนาะဆေဇပြုတ်လောက်ချင်းရင်ပုံပုံစံမဲပေါ့เนาะအဲ့ဒါဆိုရင်သားတို့သမီးတို့ရဲ့လေးချင်ငန်းမှာဆုလို့ရှိရင်เนาะလေးချင်ငန်းနံပါတ်27မှာဆုလို့ရှိရင်သားတို့သမီးတို့တီးပြီးဆေဇကိုရေးပါဆုလို့ရှိရင်เนาะ ဒီမှာဒီချယ်ပြောခြင်းက၁၀ဆ၁၀စဆိုလို့ရှိရင်အမြဲတမ်းတုံညာတလုံးတိုးလိုက်တာနဲ့သားတို့သမီးတို့မှာအဖြစ်ထွက်သွားမယ်ဥပမာကကြီးမှာ၁၆တွေ့လား၁၆၁၆ရဲ့စေစားဆိုလို့ရှိရင်၁၆ကိုနော်အပေါ်ကပုံသိန်းနီးရဆို၁၆ကရှိတဲ့နေရာစီညွှေ့ရင်လွတ်သွားတဲ့နေရာလေးမှာဒီချယ်တို့တုံညာထက်လိုက်တဲ့အတွက်၁၆၀ဖြစ်မယ်ဒီလိုပဲခခွေခငယ်ခကြီးကိုသားတို့သမီးတို့တိုးကြည့်လိုက်ပါ ဟုတ်ပြီကဲနောက်ကောင်းစဉ်တစ်ခုကတော့25ရဲ့တရားစာကဘယ်လောက်လဲတဲ့ဒီမှလဲသားတို့သမီးတို့เนาะတီချေတို့ဒီဇရားလေးကိုကြည့်ရအောင်ဇရားမှာဆိုလို့ရှိရင်ခူးစေယာထအောင်ဆိုပြီးတော့ထအောင်ငန်းတိဇရားလေးကိုတွေ့မယ်အဲ့ဒီမှာဆိုရင်25ရဲ့เนาะစေတရားစာပွားမှာမလို့အရင်ဆုံးသားတို့သမီးတို့အပေါ်မှာတိခဲ့ပြီ25ရဲ့စေစာကိုအရင်ရှာလိုက်မယ် เนาะติเฉยคู่มา90มา2แท้ไล่เลยเนาะตี25เยเซ่ซะဆိုရင်ซောซောว่าติเฉยတို့เล่ลาได้ไดเนาะตะเนียาซี่ရှေ့โห่หွှ่ยเมเนาะเซ่กะแนน2กะยาโห่ยกตัวมา2คู่กะแนน9กะเซ่โห่ยกตัวมา9ဟုတ်ပြီลุเตเนียามา340โหลဒါဆိုရင်25เยเซ่ซะက250 မပြီးသေးပါဘူးဒီချေတို့ကအစတေရာလိုချင်တဲ့အတွက်နောက်ထပ်စေစားတိုးပါမယ်စေစားတိုးမယ်ဆိုရင်သားတို့သမီးတို့ជី290မှာเนาะ၃ညက၄နေရော်တိုးမယ်အတွဲเนาะ၃ညကို300ရေးမယ်နောက်5က800မှာရေးလိုက်မယ်1က1000မှာရေးလိုက်မယ်ဟုတ်ပြီဒီခါမှဒီချေတို့ခုမှတနေရာစာလွတ်သွားမယ်အဲ့ဒီလွတ်သွားတဲ့နေရာမှာဒီချေတို့က၃ညလေးထိုးလိုက်မယ်ဒါဆိုရင် ကိုစေရာ2500ကိုရမယ်เนาะအဲ့တော့25ရဲ့စေစားအရင်လောက်တာကိုတအားတို့မိတို့သိပြီးသား950ဖြစ်သွားမယ်950ကိုစေစားထပ်လုပ်လိုက်တဲ့အခါမှာ2500ရမယ်เนาะအဲ့တော့ဒီခြေတို့စေစားနှစ်ခါတိုးသွားတဲ့တွင်ဒီဘက်မှာเนาะ25ရဲ့အစတရတိုးပြီးသားဖြစ်သွားတယ်ဒါဆိုရင်25တရာစားဟာ2500ထွက်တယ်။သူက 25အမြောက်တရားကိုဆိုလိုရင်ဖြစ်တယ်။ဒါဆိုလို့ရှိရင်တားရုပ်သမီးတို့ကိန်းနေမြောက်တဲ့ခါမှာ25နဲ့10မြောက်မင်းနောက်မှအစတရားမို့လို့၃ညနှလုံးထည့်လိုက်တယ်။ဒါဆိုရင်လိပ်ကျင်ခံဟိုစာမျက်နှာ6ရဲ့လိပ်ကျင်ခံနံပါတ်22ကိုကြည့်လိုက်ပါ။အောက်ပါကိန်းတစ်ခုစီရဲ့တရားစာကိုရေးပါဆိုတော့တားရုပ်သမီးတို့เนาะဒီလိပ်ကျင်ခံလေးကိုလောက်ကြည့်ကြမယ်။နောက်ခေါင်းစဉ်ကတော့ နော်200ကို100နဲ့စားရင်ဘာကိန်းရမလဲတဲ့ဒီချေတို့ပထမလေးလာခဲ့တာကနော်စတိုးပွားတာဒီတစ်ခါကြတော့အစာဖြစ်တဲ့တွေကိန်းတွေဟာနော်ဟိုအစာဖြစ်ရင်ကိန်းသေးသွားမယ်ဆိုတာသားတို့သမီးတို့သိပြီးသားဒါဆိုရင်အရင်ဆုံးရှင်းအောင်လို့ကြည့်မယ်ဆိုရင်ဒီဇယားလေးကိုကြည့်လိုက်မြင်ခုစေညာဇယားလေးမှာတူက200ကို100နဲ့စားမှာမလို့ဒီချေကခုစေညာမှာ200ထည့်လိုက်မြင်နော်2 คู่ยามา20มา3คู่มา3ญาฐานโซยดี210แน่ซาลูสิยีนติเฉยอ่ะญาชวยไล่มั้ยดีตะคายจ่ายยินเนาะเดเนาะตู้โก200โก20มา1เยไล่มั้ยเปียงไล่มั้ยเนาะ30โกคู่มา3เยไล่มั้ยฐานโซยติเฉยโตอ่ะ20ยามิเนาะถ้าเยเสียอ่ะไม่ศีรบูเยเสียละไม่โลบูไอ้มา200เย210แน่ซาย20ผิดดิ နေ <ion up PS 2> ာ enfin ်အဲ့တော့သူ့ရဲ့ပုံသင်္မီလှုပ်သိេចင်တာကတဲ့ခုနေရာမှာတုံညပါတဲ့ခင်တွေကို30နဲ့စားမရဆုံးလို့ရှိရင်နောက်ဆုံးမှာရှိတဲ့တုံညကိုဖြုတ်ပြီးတော့ငန်းတွေကိုညာဘက်ကိုတနေရစီရွှေ့ရမယ်လို့ဆိုလိုရင်းဖြစ်တယ်နောက်ဥပမာအောက်မှာလေးကျင်ခံလေးရှိတယ်ပါတော်သမီးတို့60ရှိတယ်ဆိုပါစို့60စား30ကိုတီချေတို့တွက်မယ်ဒါဆိုရင်တီချေတို့ကနော်သူ့ပုံသင်္မီရ solution 40ကိုဒီချက်တုံညတစ်လုံးဖြုတ်လိုက်။စားမကြည့်တော့။နော်40ကိုတုံညတစ်လုံးဖြုတ်လိုက်ရင်၄အဖြေ၄ရပဲ။နောက်တစ်ခုခခွေးကိုပြောကြည့်မယ်။900အစား30ဆိုရင်လဲ။နော်ခင်900မှာနောက်ဆုံးတုံညလေးကိုဒီချက်ရုတ်ဖြုတ်လိုက်မယ်။ဒါဆိုရင်အဖြေ160ရတယ်။ ဟုတ်ပြီဒါဆိုလို့ရှိရင်အောက်မှာလက်ကျင်ငန်းလေးကိုသားတို့သမီးတို့ကိုယ်တိုင်းလက်ကျင့်ကြည့်မယ်เนาะသင်ချဟာညံ့များလက်ကျင့်နေဆိုလို့ရှိရင်ပုံပြီးတော့ကြွန့်ကြင်မှုရှိလာမယ်အတွေ့အကြုံတွေရှိလာမယ်သားတို့သမီးတို့ညံ့များလက်ကျင့်ဖို့တော့လုပ်ရနော်အခုသင်ငန်းစာကတော့ဒီလောက်ပါပဲစိတ်ဝင်စားစွာကြည့်ရှုလေးလာတဲ့เจ้าသားเจ้าသူတွေကိုကျေးဇူးတင်ပါတယ်နောက်သင်ငန်းစာမှဒီကျေရိုးပြန်လေးတွေးဆကြပါမယ်